Tomorrow ရဲ့ week season လမ်းညွှန်မှာကြိုးဆိုပါရရှင်။ဒီနေ့မှာတော့ Tomorrow week အကြောင်းကိုလေ့လာကြရအောင်ပါ။ American ပြည်ထောင်စုအတွင်းမှာနေထိုင်ကြတဲ့ကိုဝန်ဆောင်များကလေးမီးဖွားပြီးစားမိခင်များနှုတ်တိုက်မိခင်များမွေးကင်းစကလေးများမှစအသက်9နှစ်အထိကလေးများကိုကျန်းမာရေးနဲ့အာဟာရထောက်ပံ့ပေးသောအစိုးရရဲ့အကူအညီပေးခြင်းအစီအစဉ်တစ်ခုပဲဖြစ်ပါတယ်။ week ဆိုတာဟာအမျိုးသမီးများမွေးကင်းစကလေးငယ်များနဲ့ကလေးများအတွက်အထူးဖြည့်စွက်အာဟာရအစီအစဉ်တစ်ခုဖြစ်ပါတယ်။ဒီဖြည့်စွက်အာဟာရအစီအစဉ်ကို American ပြည်ထောင်စုစိုက်ပျိုးရေးဌာန USDA ရဲ့အထောက်ပံ့ဖြင့်အာဟာရပြည့်မီသောအစားအစာများကိုဝစ်ရရှိထားသောမိသားစုများထံသို့ဖြန့်ဝေပေးခြင်းနှင့်အခြားကျန်းမာရေးစောင့်ရှောက်မှုများနှင့်လူမှုဖွဲ့စည်းအစီအစဉ်များသို့လွှဲပြောင်းပေးခြင်းများကိုလှုပ်ဆောင်ပေးပါတယ်။ week ရဲ့အဓိကရည်မှန်းချက်များကတော့ကိုယ်ဝန်ဆောင်ချိန်နို့စို့အရွယ်နှင့်ကလေးဘဝအစောပိုင်းကဲ့သို့သောကြီးထွားဖွံ့ဖြိုးမှုအမြင့်ဆုံးအချိန်အတွင်းမှာသင့်လျော်တဲ့အာဟာရကိုဖြည့်ဆည်းပေးရန်နဲ့အာဟာရပညာပေးခြင်းမိခင်တို့တိုက်ကျွေးရေးတို့ကိုပံ့ပိုးပေးခြင်းပဲဖြစ်ပါတယ်။ဝိကရရှိတဲ့မိသားစုများအနေနဲ့ e-wik ကတ်ကိုရရှိမှာဖြစ်ပြီးဝယ်ဝယ်ယူခွင့်ရတဲ့စတိုးဆိုင်များမှာအာဟာရပြည့်ဝသောအစားအစာများကိုဝယ်ယူခွင့်နဲ့အခြားသောထောက်ပံ့ဝန်ဆောင်မှုများကိုရရှိနိုင်မှာဖြစ်ပါတယ်။ week ဌာနဆိုတာတင်တဲ့တင်မိသားစုရဲ့ကျန်းမာသောလူနေမှုဘဝခီးအတွက်ပံ့ပိုးရန်ရှိနေသည်ကိုသတိရပေးပါ